အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းတူရီ channel နေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကို live မြောက်ပြီးရနီလန်းလေးကကျွန်တော်တူရီ20လို့လည်းခေါ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့တူရီ20စင်ကိုကိုယ်တိုင်တွတ်တဲ့နီလေးလည်းပြောလို့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီနီလန်းလေးကတပတ်မှာမိတ်ဆွေတို့အနည်းဆုံး5ချိန်တော့မှန်မှန်ကန်ကန်ထိရောက်မှုရှိနေမယ်ဗျဒါမှမဟုတ်ကျွန်တော်တို့တပတ်ကို5ချိန်ရက်9ချိန်ကြားမှာမိတ်ဆွေတို့မှန်ကန်ထိရောက်မှုရှိနေမယ်ကျွန်တော်အများဆုံးမှန်ဘူးတဲ့အပတ်မှာဆိုရင်တော့5ချိန်လောက်ထိမှန်ဘူးတယ်ပေါ့နော်5ချိန်လောက်ထိမှန်မှုတယ်တချို့တွေမှာတော့ကျွန်တော်တို့ဒီသူတို့အသုံးချတဲ့နီလန်းမှာဆိုရင်တော့သူတို့မှာဆိုရင်တော့ကျွန်တော်9ချိန်ထိမှန်ဘူးတယ်လို့အဲကျွန်တော်အများစုကလာပြောကြတယ်ပေါ့နော်အဲတော့ကျွန်တော်ကအဲ့ဒီနီလန်းလေးကိုဒီဗီဒီယိုလေးမှာချပြပေးပါဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကဒီဗီဒီယိုလေးကိုမကြော်ဘဲနဲ့အစာဆုံးကြည့်ရှုပေးပါအောင်ဗျာနော်ပြီးလို့ရှိရင် channel လေးကို subscribe တယောက်တစ်ချက်နှိပ်ထားပေးပါအောင်ဒီဗီဒီယိုလေးလည်းလက်မှတ်လေးပေါ်နေတဲ့လက်မှတ်လေးကိုနှိပ်ပေးပါအောင်ဗျာနော်ကဲအဲ့ဆိုကျွန်တော်တို့ဗီဒီယိုလေးကိုဆက်ပြီးသွားလိုက်ကြရအောင်ဗျာနော်။ Okay ပါဗီဒီယိုလေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ရေနော်။အဲကျွန်တော်ဒီနေ့အတွက်ဆင်လေးမှာဆိုရင်တော့ကျွန်တော်ဒီမှာဒီကနန်းလေးယူရမယ်ဗျ။အဲကျွန်တော်ဒီမှာမြင်းနဲ့တစ်ချက်ဆွဲပေးမယ်။ကျွန်တော်ဒီမှာတော့အစိမ်းရောင်နဲ့ဆွဲလိုက်မယ်ဗျာနော်။အဲကျွန်တော်ဒီမှာဆိုရင်တော့ဘာလေးယူပေးရမလဲဆိုတော့ဒီထွက်ဆင်လေးတွေယူရမယ်ဗျ။ဒီမှာထွက်ဆင်လေးကဒါတောက်ကြနေရထွက်ခဲ့တဲ့ထွက်ဆင်မှာဒါအရင်ဘက်ကပေါ့နော်အရင်ဘက်တော်တို့2023 8လပိုင်း18ရက်နေ့ထွက်ဆင်လေးပါတော့ဒါမနက်ခင်းက60ထွက်တယ်ညနေကတော့26ထွက်ခဲ့တယ်အဲဒီကကနန်းလေးလည်းယူပြီးတော့တွက်ကမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအောက်မှာပါတော့ကျွန်တော်ဒီမှာအောက်ကတစ်ချက်ဆွဲပြပေးမယ်ဒီမှာ modern internet ဆိုပြီးတော့ကျွန်တော်ထွက်ဆင်လေးရှိရဒီထွက်ဆင်လေးရဲ့အစားကျွန်တော်ပြောပြမယ်ဆိုရင်တော့အဲသူကမနက်ဖြန်လိုပေါက်မဲ့မနက်ဖြန်လိုထွက်မဲ့ရက်ပေါ့နော်မနက်ဖြန်လိုထွက်မဲ့ရက်ကိုအဲကျွန်တော်တို့ကဒီမနက်ဖြန်မထွက်ခင်ကျွန်တော်ဒီနေ့လေးကိုညတွက်မဲ့ပုံစံမျိုးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီနေ့ထွက်ဆင်ကိုယူပြီးတော့မနက်ဖြန်တွက်ပေးရတာဖြစ်တယ်ဗျအဲ့လိုပဲပေါ့နော်ကျွန်တော်ဒီနေ့ထွက်ဆင်လေးကိုကျွန်တော်ကယူမယ်ယူပြီးလို့ရှိရင်မနက်ဖြန်အာဒီပေါက်မဲ့ကဏ္ဍကိုကျွန်တော်ဒီကနေယူတွက်ရတာဖြစ်တယ်ဗျာနော်အဲ့တော့ကျွန်တော်ဒီမှာယူမဲ့ကဏ္ဍဆိုရင်ကျွန်တော်7နှစ်ထုံးမှာထွက်ခဲ့တယ်အဲကျွန်တော်9တုံညာယူရမယ်ပြီးလို့ရှိရင်ဒီ6နှစ်ကွဲမှာထွက်ရှိခဲ့တဲ့6ကိုလည်းယူရမယ်ပြီးရင်ကျွန်တော်9နိုင်ခွဲနဲ့2နာရီမှရှိတဲ့ modern internet ကဏ္ဍကိုလည်းယူရမယ်ဗျအဲကျွန်တော်ဒီထွက်ဆင်လေးကကျွန်တော်ဒီ channel မှာမတင်ဘူးတာများရပါနော်အဲ့တော့မိတ်ဆွေကဒီဗီဒီယိုလေးကိုအစားဆုံးတစ်ချက်လေးချူရအောင်ဗျာနော်အဲ့တော့ကျွန်တော်ဒီမှာသွားလိုက်ကြအောင်ကျွန်တော်ဒီမှာ note လေးနဲ့ပဲပြလိုက်မယ်ဗျာနော်မိတ်ဆွေတို့စီကို note လေးနဲ့ပဲရေးပြလိုက်မယ်တချို့ကြောင့်လည်းဒီကင်မရာကြီးနဲ့ပြတာမမြင်အောင်ပါညာအများစုပြောကြလို့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ note လေးနဲ့ပဲပြလိုက်မယ်ဗျအရင်ဆုံးကျွန်တော်ဘယ်လိုတွေ့ရမလဲဆိုတော့ကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဒီဓာတ်လေးမှာပဲအောက်မှာပဲရေးလိုက်မယ်ဗျာဒီအလေလောက်မှာပေါ့ရင်းဆုံးကျွန်တော်တို့ရေးရမှာကကျွန်တော် modern နဲ့ internet ကိုအရင်ဆုံးရေးမယ် modern modern ပေါ့နော်ဒီ modern လို့ရေးထားမယ်ပြီးရင်ဒီအောက်မှာကျတော့ကျွန်တော်တို့ internet အတွက်ရေးမယ်ဗျ int ရ and e internet okay အဲ့အောက်မှာကျကျွန်တော်တို့ဒီ 2d ထွက်စင် 2d ဟိုထွက်စင်ဆိုတာကျွန်တော်ဒီထွက်ခဲ့တဲ့ကဏ္ဍကိုပြောရအောင်မိတ်ဆွေတို့ 2d ထွက်စင်လို့ရေးလိုက်ပြီ okay အဲ့ဒါတော့ကျွန်တော်ဒီ modern internet ကကျတော့ဒီအပေါ်မှာကကျွန်တော်ရေးလောက်အောင်ပဲဗျဒီဘယ်လိုပြောရမလဲ9နာရီခွဲထွက်ခဲ့တဲ့ကဏ္ဍနဲ့ကျွန်တော်ယူရမှာဖြစ်လို့ဒါ modern မှာတစ်ချက်သွားကြည့်လိုက်အောင်ပေါ်တယ်မှာကျွန်တော်တို့ကရှိတာကကြည်9နာရီပါပေါ့နော်9နာရီနဲ့ကြည်ဟိုမှာရှိတဲ့ကဏ္ဍဆိုတော့ကျွန်တော်ဒီ modern မှာကျွန်တော်တို့ဒီမှာရှိတဲ့9နာရီခွဲမှာထွက်ရှိတဲ့ကဏ္ဍက26ပေါ့နော်အဲ့တော့မိတ်ဆွေတို့ကဒီ26လို့ယူမယ်ပြီးရင်အဲဒီနောက်ကဏ္ဍ2နာရီ sorry 2နာရီမှာထွက်ခဲ့ကဏ္ဍ68ကျွန်တော်ဒီ9နာရီခွဲမှာပြခဲ့တာက modern က2698ပေါ့နော်အဲ့တော့မိတ်ဆွေကဒီမှာအဲ2698ဆိုပြီးရေးပြရမယ်ဗျโอเคๆมิสซูကျွန်တော်ကဏ္ဍလေးနည်းနည်းငယ်တယ်ဗျာအဲ့တော့ကျွန်တော်ဒီစာရင်းနဲ့ပဲရေးရတာမယ်เนาะမိစ္ဆူတို့2698ဆိုပြီးတော့ရေးပြရမယ်အဲ့တော့ကျွန်တော်ဒီမှာ26ပြီး98ကျွန်တော်ဒီမှာ2698လို့ရေးလိုက်ပြီเนาะမိစ္ဆူတို့ကဲပြီးလို့ရှိရင်သူကကြံသေးတယ်ဗျာဒီအောက်ဖက်မှာကျွန်တော်internet အတွက် internet အတွက်ကကျွန်တော်ဒီမှာကျွန်တော်တစ်ချက်ပြပေးမယ်အဲ့ကျွန်တော်ဒီကဏ္ဍပြလို့မရအောင်ဖြစ်နေဗျာ2698ပြီးလို့ရှိရင်ကျွန်တော်အလိုပဲရေးလိုက်တယ်ဗျာเนาะမိစ္ဆူတို့တစ်ချက်မှတ်လိုက်2698ရှိမယ်ပြီးရင်ဒီမှာ2698ရဲ့ပြီးတော့ဟာဒီမှာ69 6933 9โอเคပြီးရင်9326အဲ့ဒါလေးကိုမိတ်ဆွေတစ်ချက်မှတ်လိုက်ဗျာကဲကျွန်တော်ကဒီမှာတခါလေးဒီမှာကြီးလိုက်တော့မယ်နော်ပြန်ကြည့်မနေတော့ဘူးပြန်ကြည့်လို့ရှိရင်မိတ်ဆွေတို့မမြင်ရတော့မှာဆိုလို့ကဲမော်ဒန်မှာထွက်ရှိခဲ့တာဆိုတော့ကျွန်တော်တွေ့ရှိခဲ့တာဆိုရင်2 6ပြီးရင်9 8ပေါ့နော်โอเคအဲ့မော်ဒန်မှာအဲ့ဒါနဲ့မှာကျွန်တော် 6969ပြီးလို့ရှိရင်339ပေါ့နော် 6939ကဲမိတ်ဆွေဒါတော့ခုလိုပြောတော့ကဲပြီးလို့ရှိရင်ကျွန်တော်တူရီထွက်ခဲ့ကဏ္ဍကမနက်ပိုင်းမှာကျွန်တော်တို့အဲ9ညထွက်ရှိခဲ့တယ်ဗျညနေပိုင်းမှာကျွန်တော်တို့ကဘာထွက်ခဲ့လဲ26အဲ့ဒီကကဏ္ဍလေးထွက်ရှိခဲ့တယ်အဲ့ဒီကကဏ္ဍလေးကိုမိတ်ဆွေတို့ကဘာလို့ရမလဲပေါင်းပေးရမယ်ဗျအ
အဲ့ဒီကကနန်းလေးကိုပေါင်းပေးရမယ်ကောက်ပေါင်းပေးမယ်ဆိုတော့ကျွန်တော်ဒီဆက်ပေါင်းနောက်ဆုံးနဲ့ဆက်ပေါင်းလိုက်မယ်နော်မိတ်ဆွေတို့ကဲ6ရဲ့3ရဲ့8ရဲ့ပေါင်းမယ်6ရဲ့3ရဲ့ပေါင်းတော့6ပါပဲ6ရဲ့8ရဲ့ပေါင်းတော့4ဆိုပြီးရရှိပါတယ်အဲ့မိတ်ဆွေတို့ဒီမှာ4လို့ရင်မှတ်လိုက်မယ်ကဲပြီးရင်ထပ်သွားပေါင်းရအောင်9 3 1ပေါ့နော်9ရဲ့3ရဲ့ပေါင်းတော့နှစ်လို့ရရှိပါတယ်အဲ့ဒီကနှစ်ကိုကျွန်တော်တို့ကနှစ်နဲ့ထပ်ပေါင်းလို့ရှိရင်လေးလို့ရရှိပါတယ်အဲ့တော့ကျွန်တော်မှလေးလေးဆိုပြီးတော့ကနန်းလေးရရှိပါတယ်အဲ့လေးလေးကိုခဏထားထားမယ်ဆက်ပြီးပေါင်းအောင်6 9 3ည6ရဲ့9ရဲ့ပေါင်းတော့5 5ရဲ့3ညရဲ့ထပ်ပေါင်းတော့5ပဲရှိပါတယ်ဗျာနော်အဲ့တော့ကျွန်တော်တို့ဒီဓာတ်တက်ပေါ့နော်ကဲ8ဆက်တော့269 2ရဲ့6ရဲ့ပေါင်းတော့8 8ရဲ့9ရဲ့ပေါင်းတော့ခွန်လို့ရရှိပါတယ်ဗျာအဲ့တော့ကျွန်တော်ဒီမှာရရှိတဲ့ကနန်းကခွန်ခွန်ငါလေးလေးပေါ့နော်ခွန်ငါလေးလေးကျွန်မတို့ဒါလေး screen shot တစ်ချက်ရရဲပါကျွန်တော်ပြည့်ဖြတ်မှာမလို့ပေါ့နော်အပြန်ကြည့်အောင်လို့ပေါ့နော်ခွန်ငါလေးလေးဆိုပြီးရရှိပါတယ်ဗျာအဲ့ဒီကခွန်ရငါရဲ့4ရဲ့4ရဲ့ရရှိတယ်ပေါ့နော်အဲ့ဒီကခွန်ရငါရဲ့4ရဲ့4ရဲ့ရရှိတာကိုမမေးဆိုတော့အဲ့ဒီကရရှိခဲ့တဲ့ဟောဒီကခွန်9နဲ့ဟောဒီက4လေးနဲ့ကိုပြန်ပေါင်းအောင်ပဲဗျဘာလို့ပြန်ပေါင်းလဲဆိုတော့ကျွန်တော်ဒီตั้วเซียนอยู่มาหมดเลยป่ะเนาะแกคนอย่าง9ရဲ့4ရဲ့ပြတ်ပေါင်းมาဖြစ်တဲ့တည်းကျွန်တော်ခွန်9လေးလေးကိုมาကျွန်တော်တော့ရှေ့ကနန်းဆိုရှေ့ကနန်းချင်းပေါင်းမယ်အနောက်ကနန်းဆိုနောက်ကနန်းချင်းပေါင်းမယ်ဗျတကယ်ဆိုကျွန်တော်ဒီမှာတစ်ချက်ရေးမယ်ခွန်9လေးလေးဆိုတော့ဗျာကျွန်တော်တို့ဘလူးလေးလဲဆိုတော့ခွန်ကျွန်တော်ဒီမှာတစ်ချက်ရေးပြမယ်ခွန်9လေး4ပေါ့เนาะတကယ်ဆိုကျွန်တော်ရှေ့ရှေ့ချင်းပေါင်းမယ်နောက်နောက်ချင်းပေါင်းမယ်ဆိုတော့ကျွန်တော်မှာဗားတယ်ခွန်ရဲ့4ရဲ့ပေါင်းမယ်ဗျာเนาะ4ရဲ့ပေါင်းမယ်ပြီးရင်9ရဲ့လေးရဲ့ပေါင်းမယ်ဗျာ9ရဲ့4ရဲ့ပေါင်းမယ်ခွန်ရဲ့ခွန်ရဲ့4ရဲ့ပေါင်းမယ်เนาะခွန်ရဲ့4ရဲ့ပေါင်းတော့တက်လို့ရရှိပါတယ်အဲ့တော့ message ဒီမှာတက်လို့ရေးလိုက်မယ်ကဲပြီးလို့ရှိရင်ကျွန်တော်9ရဲ့4ရဲ့ပေါင်းတော့ကျွန်တော်9လို့ရရှိပါတယ်ဗျာအဲ့တော့ကျွန်တော်တို့တက်ရဲ့9ရဲ့ဆိုတော့ခဏနှလုံးရရှိပါတယ်ကဲကျွန်တော်ဖြတ်ပြီเนาะ message တို့ခဏမမြင်ရမှာဆိုတော့ကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးရင် message တို့ကခဏလေးယူထားပြီးမယ်เนาะကဲအဲ့တော့ကျွန်တော်တက်ရဲ့9ရရှိတယ်အဲ့ဒီကရရှိခဲ့တဲ့တက်ရဲ့9ရကဘာခဏလေးလဲဆိုရင် message တို့ကဲကျွန်တော်ရေးပြရမယ်1ရဲ့9ရဲ့ရရှိတဲ့ကဏ္ဍလေးတွေကဘာကဏ္ဍလေးလဲဆိုရင်1ရဲ့9ရဲ့ရတယ်အဲ့ဒီက1ဆိုတာကကျွန်တော်1ပဋိပ္ပာတယ်ဗျာနော်ဟုတ်ပြီနော်9ရဲ့9လေးရရှိတဲ့ကဏ္ဍလေးကကျွန်တော်9ပဋိပ္ပာတယ်ကဲအဲ့လိုလေးယူရပါတယ်ဗျကဲဒါကတော့ကျွန်တော်ဒီတွက်စင်နေပေါ့နော်ကဲ1ရဲ့9ရဲ့ရရှိတယ်ဗျာအဲ့ဆိုကျွန်တော်တို့ကဲကျွန်တော်ကဒီဗီဒီယိုလုပ်နေတာကကျွန်တော်တို့20ရက်နေပေါ့နော်20ရက်နေဆိုတော့21ရက်နေမနေ့ပြန်มาကျွန်တော်တနင်္လာနေ့လို့ပြောလို့ရတယ်အဒီ20ကအမြဲတမ်းသုံးဝင်တယ်เนาะမေးစလို့20ကအမြဲတမ်းသုံးဝင်တယ်တော့တရက်စာပဲမဟုတ်ဘူးအတောက်ကြတဲ့တွက်ခဲ့ဟာဆိုရင်ကျွန်တော်တနင်္လာနေ့မှာတနင်္လာနေ့အတွက်တွက်လို့ရတယ်တနင်္လာနေ့မှာထွက်ခဲ့တဲ့ဟာနေပြီးတော့အင်္ဂါနေ့အတွက်တွက်လို့ရတယ်အဲ့လိုမျိုးပေါ့တော့အပတ်စဉ်လည်းပတ်လို့ရတယ်ကြည့်ဒါဆိုကျွန်တော်တစ်ပရိနဲ့ကိုတစ်ပရိနဲ့ကိုပရိနဲ့ရတာဖြစ်တဲ့အတွက်မနေ့ပြန်အတွက်မှာဆိုတော့ကျွန်တော်ဒီမှာဆိုတော့ဒီအောင်မှာမြင်းနဲ့ရေးပြမယ်တစ်ပရိအတွက်ဆိုရင်ကျွန်တော်ဘာရှိမလဲဆိုရင်ကျွန်တော်တို့ကတက်တုံညเนาะတက်တုံညပြီးလို့ရှိရင်ကျွန်တော်ဒီမှာ6နှစ်အဲ့ဒါကျွန်တော်တက်ဘရိတ်တော့ကျွန်တော်ယူတယ်ကဲတက်ဘရိတ်တော့ကျွန်တော်ယူပြီးသွားပြီလို့ရှိရင်ကျွန်တော်နောက်တစ်ခုကဘာယူမလဲကျွန်တော်ဒီ6ဘရိတ်အတွက်6ဘရိတ်အတွက်ဆိုရင်တော့မေးဆိုတော့3ည6โอเคပြီးလို့ရှိရင်4ပြီးလို့ရှိရင်36ဒီကကဏ္ဍလေးကိုယူမိတ်ဆွေတို့အနေနဲ့ထိုးပေးပါတော့ဒါကတော့ကျွန်တော်ဒီ break ကနေပြီးတော့ကျွန်တော်မိတ်ဆွေတို့ကိုပြန်တွက်ပြရတဲ့အနေနဲ့ကျွန်တော်ကယူပေးလိုက်တာဗျာမိတ်ဆွေတို့အနေနဲ့ဆိုရင်တော့ကျွန်တော်တို့တွက်ကမိတ်ကဏ္ဍလေးကတော့ဟိုလွယ်တဲ့လွယ်ကူပေါ့နော်တကယ်တော့ဒါမှမဟုတ်ကျွန်တော်တို့ကိုပိုင်တချို့ဘာလို့ခုနှစ်ချိန်လောက်ထိမှန်ကြလဲဆိုတော့သူတို့ကတော့လည်းပြန်ပြီးချင့်ချိန်နေတယ်ဗျာအဲသူတို့ကသူတို့စီသူတို့ကဏ္ဍနဲ့ပေါ့နော်သူတို့ကဏ္ဍထိုးမဲ့ကဏ္ဍကိုကြည့်လိုက်တယ်ဥပမာကျွန်တော်တို့သူတို့ကဏ္ဍထိုးမဲ့ကဏ္ဍကကဲထားပါမိတ်ဆွေတို့က1 3ညပဲထားလိုက်အဲ့1 3ညဆိုရင်သူတို့အဲ့ဒီကဏ္ဍကိုသူကဟိုကျွန်တော်ဒီ break နဲ့ညှိလိုက်ရပေါ့နော်ဥပမာကျွန်တော်မိတ်ဆွေတို့တွေ့တဲ့ကဏ္ဍလေးမှာဥပမာဗာ break ကြလဲဗျာဥပမာကျွန်တော်ဟာလည်းပြောမယ်ဆိုတော့ tip break မိတ်ဆွေတို့စီမှာတွေ့ကြတယ်ပေါ့နော် tip break ကြရဆိုလို့ရှိရင်မိတ်ဆွေတို့ဒီထိုးမဲ့ကဏ္ဍလေးကကဲ6နှစ်မပါဘူးဗျာ1 3ညပါလာရဆိုအဲ့ဆိုမိတ်ဆွေတို့က tip break နဲ့ညှိနေတာဖြစ်တဲ့အတွက်1 3ညဆိုတဲ့ကဏ္ဍလေးယူလို့ရတယ်အဲ့ဒါလို့ရှိရင်ကျွန်တော်တို့ဒီကဲ6 break မှာဆိုရင်မိတ်ဆွေတို့ဒီအောက်ကကဏ္ဍလေးတွေပေါ့နော်6 break မှာဆိုရင်မိတ်ဆွေတို့ကဥပမာအဲကျွန်တော်တို့မိတ်ဆွေတို့ထိုးရမယ့်ကဏ္ဍလေးကဥမာကျွန်တော်တို့က3 9ဒါမှမဟုတ်4 5ဗျာ4 5လို့မိတ်ဆွေတို့ကဒီကဏ္ဍလေးကိုမိတ်ဆွေတို့ထိုးမယ့်ကဏ္ဍလေးဖြစ်နေတယ်။ကဲဒီတွက်စင်လေးမှာလည်းမိတ်ဆွေတို့က6 break နဲ့ဥမာတခြား break ဗျာ4 5 6 break နဲ့5 break နဲ့ကြာနေထားလိုက်ဗျာ6 break လို့မိတ်ဆွေတို့ကဒီတွက်ရမယ့်ကဏ္ဍလေးမှာကြာနေဆိုလို့ရှိရင်ကိုထိုးရမယ့်ကဏ္ဍလေးကလည်း4 5ထိုးချင်နေမှန်လို့ရှိရင်ဒါဆိုသိကြပြီ4 5ကိုတခွဲထိုးပြရတယ်။အဲ့ဒီလိုပဲတွက်လို့ရပါဘူးနော်ဒါကတော့ကျွန်တော်မိတ်ဆွေတို့စီကိုဒီကဏ္ဍလေးကျွန်တော်ကဒီ break နဲ့ညီရလေးကျွန်တော်ကဟိုထွက်မဲ့ပုံစံမျိုးလေးကျွန်တော်ချပြီးပြပေးတာကဲဒါရှင်မှာဆိုလဲကျွန်တော်ထိုးမယ်ဆိုတော့ဒီ9ကွက်ထိုးလို့ရတယ်။အဲ့တော့ဒီ journey လေးကဒီအခုဒီ DBO လေးမှာလည်းမဟုတ်ဘူးနော်။တခြားနေရာမှာလည်းအကုန်လုံးအသုံးဝင်ပါလေဗျာနော်။အဲ့ဆိုကျွန်တော်ဒီမှာတွက်ခဲ့တဲ့ကဏ္ဍလေးကမတစ်ပရိနဲ့ကိုပရိနဲ့ရတယ်။အဲ့ဒီကကဏ္ဍလေးကိုမိတ်ဆွေတို့ကဒီအခုကျွန်တော်ချပြပေးတဲ့ကဏ္ဍလေးကိုထိုးလို့ရတယ်ဗျာနော်။အဲ့တော့ကျွန်တော်ဒီတွက်စင်လေးကတော့ကျွန်တော်တို့ဒီတိုင်းလာနေထွက်မဲ့ကဏ္ဍကိုတောက်ကြနေရယူပြီးတွက်တယ်။အင်္ဂိုင်းထွက်မဲ့ကဏ္ဍကိုတ
တင်းလာနေရယူထွက်တယ်ပြည်ဘုဒ္ဓရုထမေကရကိုအင်္ဂါနဲ့ယူထွက်တယ်အဲ့လိုမျိုးနဲ့ကျွန်တော်တပတ်လုံးလဲပတ်လို့ရတယ်ပြတော့ကဲအဲ့ကျွန်တော်ဒီဗီဒီယိုလေးကိုမမြောက်ပေးတဲ့ဟာတွေကတော့ကျွန်တော်ဒီထွက်စင်လေးကိုယူပြီးတော့အဲကျွန်တော်ဒီထွက်ပတ်ရဲ့ကဏ္ဍလေးကို၅ချိန်ဒါမှခုနှစ်ချိန်ထိရနေမှန်ဖို့တော့ကျွန်တော်ဒီတိုင်းလေးယူထွက်တဲ့နည်းလေးပဲဖြစ်ပါတယ်ဒါမှမဟုတ်ဒီဗီဒီယိုလေးကိုကျွန်တော်ကြိုက်တက်မယ်လို့ထင်တယ်ပေါ့နော်ပြီးတော့ကျွန်တော်ဒီ channel လေးကို subscribe တရား channel ထားပေးပါဗျာကဲအဲ့ဆိုကျွန်တော်အားလုံးပဲဘိုင်ဘိုင်ပါနော်ကျွန်တော်ဒီနောက်ဗီဒီယိုမှာအောင်တဲ့တူတူပြန်လဲဆုံတွေ့ပါအောင်မယ်ကျွန်တော်ပို့ပြီးကောင်းတဲ့နည်းလေးလေးချပြပေးပါမယ်ဒါကြောင့်မစ်ဆိုတော့ comment လေးမှာအားလုံးပဲမင်္ဂလာပါဆိုပြီးကြောက်ခုစီရေးသွားပေးကြပါအောင်နော်ကဲအားလုံးပဲဘိုင်ဘိုင်ပါဗျာနော်